ျမနှုတ်ကပတ်တော်ကိုအတူတကသွားရအောင်ကျမနဲ့အတူနော်ဓမ္မရာဇဝင်ပထမဆုံးအခန်းကြီး7အငယ်4နဲ့9ကိုအတူတကဖတ်ရအောင်အငယ်4ကနေ9ကိုဖတ်ရအောင် 1 2 3 6တောင်နဲ့တထွားအယက်မြင့်သောဂါသမြို့သားဂေါလျက်အမည်ရှိသောသူရဲသည်ဖလစ်တီတက်သေးကထွက်လာ၏သူသည်ခေါင်းပေါ်မှာကျေးဝါခမောက်လုံးကိုစောင်း၍အခွက်50အချိန်ရှိသောကျေးဝါချက်အင်ဂျီကိုဝှစ်၏ကျေးဝါခြေစုပ်ကိုဆွတ်လျက်ပခုံးးားမှာကျေးဝါကိတုံလက်နက်ကိုဆွဲလျက်ရှိ၏လှံရိုးကရက်ကန်းလိမ့်နှင့်အမျှကြီး၏လှံကိုကတန်6ပိတ်သာအချိန်ရှိ၏သူရှိမှာဒိုင်းလွှားကိုစောင်းသောသူတယောက်သည်တွားရ၏ထိုသူသည်ရက်လျက်သင်တို့သည်စစ်ပြိုင်ခြင်းကအဘေကြောင့်ထွက်လာကြသနည်းငါသည်ဖလစ်တီလူသင်တို့သည်ရှောလို့ကြုံဖြစ်ကြသည်မဟုတ်လောလူတယောက်ကိုရွေးကောက်၍ငါနှင့်တိုက်ခြင်းကလာပါလေစေသူသည်ငါကိုတိုက်၍တတ်နိုင်လျင်ငါတို့သည်သင်တို့၏ကြုံခံမည်သို့မဟုတ်ထိုသူကိုငါနိုင်၍တတ်လျင်သင်တို့သည်ငါတို့၏ကြုံခံ၍ငါတို့အမှုကိုဆောင်ရွက်ရကြမည်ဟုဣသရေလဘိုးချေတို့ကိုဟေ့၍ပြောဆိုလေ၏ဣသရေလလူတွေကအဲ့ဒီအချိန်မှာဖိလတိလူတွေနဲ့စစ်တိုက်ဖို့ရန်အတွက်လုပ်နေတဲ့အချိန်ဖြစ်တယ်။ဒါပေမဲ့ဂေါလျက်ထွက်လာလိမ့်မယ်လို့တော့သူတို့ကမထင်ထားဘူး။အဲနဲ့အဲ့ဒီမှာဖိလတိတိုက်ကနေပြီးတော့နော်ဖေအလွန်ကိုခန္ဓာကြီးတဲ့လူဘလူးကြီးဂေါလျက်ဆိုရင်လူကထွက်လာပြီးတော့ဣသရေလလူတွေစိန်ခေါ်တယ်။ဣသရေလတိုင်းပြည်ကိုချိန်ဆဲတယ်။နေတိုင်းနေတိုင်းမှာထွက်လာပြီးတော့ချိန်ချောက်။သူတို့ရဲ့ဣသရေလနိုင်ငံဘလောက်တောင်မှချိန်ချောက်မှုကြားမှာအဲ့ဒီအချိန်မှာကြောက်ရွံ့နေတယ်လဲဆိုဘယင်ရှောလို့အပါအဝင်ကျန်တဲ့စစ်သားတွေအားလုံးလူတွေအားလုံးကကြောက်ရွံ့နေကြတယ်ဂေါလျက်ငါတို့ကိုလာတိုက်တော့ငါတို့ကရှုံးမှသေးချားတယ်ဆိုပြီးတော့စိုးရိမ်နေကြတဲ့အချိန်ဖြစ်တယ်သူတို့ရဲ့အထဲထဲမှာလှုပ်ခါခြင်းကြီးစွာခံစားရတယ်ဒါပေမဲ့မိတ်ဆွေသိလားအဲ့လိုလှုပ်ခါခြင်းတွေထဲမှာဘုရားသခင်ကကျမတို့ဆုံးရှုံးစေချင်တာမဟုတ်ပါဣသရေလလူတွေဘုရားသခင်အဲ့ဒီလှုပ်ခါခြင်းတွေထဲမှာဆုံးရှုံးစေချင်တာမဟုတ်အဲ့ဒီထဲမှာဖယားသခင်ဇုံတစ်ခုအလုပ်လုပ်လာအဲ့ဒါဘာလဲဆိုတော့ဒါဝိတ်ဆိုတဲ့ဖယားသခင်နောင်လာမဲ့အနာဂတ်မှာဣသရေလလူတွေအတွက်ဗိသိက်ထားတဲ့ရှင်ဘုရင်ပေါ်လာဖို့ရန်အတွက်ဖြစ်တယ်အာမင်အသိဖို့ရန်အတွက်လိုအပ်တယ်ဖယားသခင်ကဇုံတစ်ခုလှုပ်ခါတိုင်းလှုပ်ခါတိုင်းမှာသူတည်ဆောက်ခြင်းနဲ့အရာရှိတယ်သူတည်ဆောက်မဲ့အရာဇုံတစ်ခုရှိလို့လှုပ်ခါခြင်းခံရတာဖြစ်တယ်ဥပမာကျမတို့ငလျင်နေလှုပ်တယ်ငလျင်လှုပ်တဲ့အခါမှာဘာဝဲကျမတို့လူဘက်ကနေမြင်လဲဆိုရင်ငလျင်လှုပ်ရင်ဆုံးရှုံးတယ်အဆောက်အဦတွေဆုံးရှုံးတယ်မိသားစုတွေကြေကွဲရတယ်နှလုံးသားနာကျင်ရတယ်ကိုယ်အချစ်ဆုံးပစ္စည်းတွေကိုယ်အကြိုက်ဆုံးပစ္စည်းတွေဆုံးရှုံးရတယ်အချို့တွေဆိုလို့ရှိရင်လည်းနော်ကိုယ်မထင်ထားတဲ့အရာတွေရုတ်တရက်ဖြစ်လာတဲ့အတွက်ကြောင့် shock ရသွားတယ် trauma တွေရသွားတယ်ဒါပေမဲ့အဲ့ဒီအထဲထဲမှာဖျားသခင်ကအသက်သောအရာတွေပြန်လေတိဆောက်ပေးနိုင်တယ်ဆိုတာကိုလေကျမတို့သိဖို့လိုအပ်တယ်။အဲ့လိုမျိုးငလျင်လှုပ်သွားတဲ့အရာကြီးတွေမှာပြန်လေပြီးတော့အဲ့ဒီနေရာမှာအဆောက်အုံအသက်တွေပြန်လေပြီးတိဆောက်တယ်လို့ပဲ။အဟောင်းကိုဖယ်ပြီးရင်အသက်ကိုတိဆောက်တယ်လို့ပဲ။ဖျားသခင်ကလည်းကျမတို့ဘဝတက်တာထဲမှာလှုပ်ခါမှုတွေပြီးသွားရင်အဲ့ဒီအထဲထဲမှာအသက်သောအရာတွေပြန်လေတိဆောက်လာတာဖြစ်တယ်။အာမင်။အဲ့တော့ဥပမာဂေါလျက်လာပြီးစိန်ခေါ်မှဂေါလျက်လာပြီးတော့တိုက်မှဒါဝိတ်ဆိုတာပေါ်လာတာအရင်တော့ကရှောလူဆိုတဲ့ရှင်မင်းလက်အောက်မှာကိုလုံခြုံစိတ်ချမှုမရှိဖယားကိုအာမကိုပဲနဲ့ပုံကံနဲ့လူရဲ့လက်အောက်မှာဣသရေလလူရဲ့မတ်တရက်နေရတဲ့အချိန်ကနေပြီးတော့ဖယားသခင်ကဒါဝိတ်ဆိုတဲ့ဖယားကိုချစ်ပြီးဖယားကိုကြောက်ရွံ့ယိုသေးတဲ့ခေါင်းဆောင်ရဲ့လက်ထဲကိုဖယားသခင်ပေးခြင်းလို့ဖြစ်တယ်အဲ့တော့အားပေးခြင်းနဲ့ကျမတို့လှုပ်ခါမှုတွေနဲ့ဂျုံရတိုင်းဂျုံရတိုင်းမှာဒါဟာအဆုံးမဟုတ်သေးဘူးဒါဟာဖယားသခင်အမှုသပြုဖို့ရန်အတွက်အစပြုနေတဲ့အရာဖြစ်တယ်ဆိုတာကိုနားလည်ရမယ်ဟာလေလုယ။ဘာကြောင့်မလို့ကျမပြောနိုင်တယ်လဲဆိုလို့ရှိရင်ဒီလိုပြောပါတယ်ဟဂေအခန်းကြီး2အငယ်6ခွန်မှာဟဂေအနာဂတိကျမ်းအခန်းကြီး2အငယ်6ခွန်မှာကောင်းငင်ဘိုချေအရှင်ထာဝရဘုရားမိန့်တော်မူသည်ကကာလမကြမမြင့်မီကောင်းကင်မြေကြီးပင်လေကုန်းတို့ကိုတဖန်ကလှုပ်အောင်မီလူမျိုးအပေါင်းတို့ကိုလည်းငါလှုပ်အောင်မီလူမျိုးအပေါင်းတို့နှစ်သက်ဖွယ်သောအရာသည်ရောက်၍ဤအိမ်ကိုဘုံနှင့်ငါပြည့်စုံစေမည်ဟုကောင်းကင်ဘိုချေရှင်သာရဖျားမိန့်တော်မူ၏အဲ့တော့ဒီမှာဗာမြင်ရလဲဆိုလို့ရှင်ဖျားကံပြောတယ်ကောင်းကင်ကိုလည်းငါလှုပ်မယ်မြေကြီးကိုလည်းငါလှုပ်မယ်ပင်လေကိုလည်းငါလှုပ်မယ်ကုန်းတွေကိုလည်းငါလှုပ်မယ်အဲ့ဒီပြင်လူမျိုးအပေါင်းကိုပြောတယ်အခုခေတ်မှာကျမတို့ကိုရိုနာဗိုင်းရပ်စ်ကြောင့်မို့လို့နိုင်ငံတိုင်းနိုင်ငံတိုင်း
Lumio upon Lokajin Kaya. That a comma, Gabama Pipu, no? A cho nine anima, Pitaka Yoga Shiba, must Spain, don't quiz, or Spain nine anni sap, you don't know, any tune, sign it, wunching on nine anni, who set up, chitty. I make cool yoga gout. The nine alone, the Gaba Lomo, who set it, yoga jeep chitty. No, tomorrow, Mia, Daha, D, Jensa, ye, Pyogen, and Naga, Alumu Pomzam, chitty, Lumio upon no wole, not low on me. A coochema. Alumio loca genie, Jimaro canyar. Diving a maze way. Dijans are in my mason do about. Babio lazy. Lumio abound or knit the puedo a yadi, yaw yue. Jimani do be about knit the puedo a yadi, yaw yue. E ain't a boning up these on zimmy. Hallelujah. A payaga loca me, loca beer, bala merele, bono lame. Payad gay. Then shine Nemoto Nia Yulame. A coochie majamar locamuri jongduya, Luturia sapiat, Luturia, Pajamlo or jongduinale, Namalena, Buduama Machaipu, Locamurigo jongduia, Luriga Machaipu, Dabeme Mesui, at Payat King, William Yessi Puene Duga, Mankanswam Yenai Lame. No Gabado Shire Luga, Mankanswam Yenlame. When ye are Nebema Baripinales or Matire Luara sapianimabe. I mean, tomorrow when you miss the point, I do pit a soye. When you never my payakin party, a low lonely lay, so I go three day loom man a soye. Then save your mamma ho. But I don't say three day, a tame a three day, had game proverb you had the lomio. That way at the dama lomio way. Payakin a low cap in. Payakin a bianetti saudome. Hallelujah. At the toya bianetti saume. Payakin a yenoma a hounega. Payakin shame a matinde. A yenoma a hounega. Sholo, a payakin sabi tolo miarobu. Any kacha a hounie. Payakin chinkamu bones at a hounie. Nuene de payakin o chinne and alone dare. Payakin alum nuene velojanamo budiki payakin a downland and alone dare go lojan up today. Payakin a tito bones and a tusigo chinka chinne go lojan up today. At the top bones and a twin. Bone to go with Jamaro Piata, my pite, Dajau Molo, a coochema, Loka Muri, which Mara Jung Dunia, and with the Loka Muri, my Messi, William Nessi Puimbido, William Nessi, a Jiba, Lojamani, Abijane, Payake, a Tito, a Yari, Tisavdoma, pite. Ame, Loka Muda Malabu, so ye, Dawego, Lure, Niamam Ho, Messi Dila, they ain't type where, say, be a me, yam ho. တဲ့တိုက်ပွဲတင်ဘသူလဲဆိုတာမြင်လာရမယ့်တိုက်ပွဲဖြစ်တယ်ဖခင်အမြဲတမ်းကျွန်တော်တို့ကိုတိုက်ပွဲတွေကြုံတွေ့စေရအကြောင်းမေမဟုတ်အဲ့ဒီတိုက်ပွဲတွေရနေကျွန်တော်တို့ဘသူလဲဆိုတာဖခင်ထုတ်ဖို့ပြချင်လို့ဖြစ်တယ်ဒါဝိတိုက်ပွဲတွေကြုံရတယ်ရောသက်တိုက်ပွဲတွေကြုံရတယ်သူကိုယ်တွေသူ့ရောင်းစားတယ်ရောသက်တက်သားတွေမှာမတရားကြုံခံရတယ်ထောင်ကြတယ်ဒါဒီတိုက်ပွဲတွေအားလုံးကဘာဖြစ
ဒါဟာအတ္တသောအရာတွေဖျားကအလုံးလုံးတော့မမို့လို့ကြုံနေရတာဖြစ်တယ်။ဆရာကြီးတယောက်ကတော့ဒီလိုပြောတယ်။ shaking ဆိုတာကတဲ့ shifting ဖြစ်ဖို့ရံတွားတယ်။ပြောပါအောင် shaking ဆိုတာက shifting ဖြစ်ဖို့လှုပ်ခါခြင်းခံရတယ်ဆိုတာအပြောင်းအလဲဖြစ်လာဖို့ရံအတွက်ဖြစ်တယ်။ထမြောက်ခန်းကြီးတက်အငယ်၁၂မှာဣသရေလလူတွေအရန်တိုးပွားလို့နဲ့အတွက်အေဂုတုပြည်ကလူတွေကသူတို့ကိုနှင်းစေတယ်နှိပ်စက်တယ်မတရားခိုင်းစေတယ်သူတို့ရဲ့သားဥတွေကိုတတ်တယ်ဒါပေမဲ့အဲ့လိုမျိုးသူတို့နှိပ်စက်လေးလေးဘာဖြစ်လဲဆိုရင်ဣသရေလလူတွေကတိုးပွားလေးလေးပဲထမြောက်ခန်းကြီးတက်ငယ်၁၂မှာသို့တော်လေးနှိပ်စက်ခြင်းကိုခံရသည့်အတိုင်းတိုးပွားများပြားလျက်ရှိကြ၏မိတ်ဆွေသိလားလောက်ခါခြင်းခံရလေးလေးတော့ဘာချင်းရှိလေလေအဲ့ဒါသင်နဲ့ကျမရဲ့အသက်တာဖြစ်တယ်ယုံကြည်သူရဲ့အသက်တာလောက်ခါချင်းခံရလို့ဆင်းရဲသွားမှာမဟုတ်လောက်ခါချင်းခံရလို့မွဲတေသွားမှာမဟုတ်လောက်ခါချင်းခံရလို့ဖျားခင်နဲ့ဝေးသွားရမှာမဟုတ်ယုံကြည်သူတယောက်ရဲ့အသက်တာဖျားရှိတယ်ဆိုတဲ့လူတယောက်ဖျားရဲ့လူလို့ကိုယ့်ကိုခေါ်တဲ့လူရဣသရေလလူတွေလိုပဲဖိနှိပ်လေလေတိုးပွားလေလေမေဆွေအဲ့ဒီလိုပဲတမန်တော်ခစ်မှလည်းပဲတမန်တော်ခစ်ကအသင်းတော်နော်ဒီတမန်တော်ဝိထုကအသင်းတော်ကနဦးအသင်းတော်မှလည်းပဲဘာဖြစ်လဲသူတို့ကိုဖိနှိပ်ညှင်းဆဲတယ်အစိုးရကဖိနှိပ်ညှင်းဆဲတယ်သူတို့ကို
ထောင်းနေချတယ်အသက်တော်တွေကိုတကားပိတ်ပစ်တယ်အဲ့လိုမျိုးဖိနှိပ်လေလေဘာဖြစ်လဲတိုးပွားလေလေခရစ်တော်ရဲ့သာသနာတော်ကတာ၍တိုးပွားတယ်တဲ့ကျမ်းစာမှတ်တမ်းတင်ထားတယ်အဲ့ဘာများလဲဆိုရင်ကျမတို့ဒီဖိနှိပ်ခြင်းတဲမှာကျမတို့ဒီလောက်ခါခြင်းတွေထဲမှာယက်တန်တော်မှာမဟုတ်အဲ့ဆိုအခုအချိန်နေတဲ့အသက်ကိုယက်တန်စီနိုင်အခုအချိန်နေတဲ့အသက်တိုးပွားစီမှာဖြစ်တယ်ဒီကောင်းကြီးတွေတိုးပွားလ
Tapi yau lah macam ni. Hallelujah. Idris lalu ya, lalu jom yang ramah, terus apa pihal ni? Saya tembiru payah koror. Payah si mama oh hidor. Terus lalu mian luka jeng kaya ramah. Terus payah kan Abraham o kiri pegi le time. Tenoga ekor bima aje cah mama hobi. Tenoga kiri ram nyepjere kanan biu doya mama. Ekor bima nene nira cialaro yota ke madro yau doara o. Ero nene cialaro. Atajalah, nenek tu boleh jalan. Kalau ego tu bima be cecah ramai lola. Pihak yang biar, no, mana orang ego tu bima nebo yang nak kiri berhara, mau bu kanan dia tu apa yang nak kiri berhara apa je. Shaking is for shifting. Di ni tengok lokara, apa yang le pihak yang lucu lucu apa je. Bahari pihak yang apa yang le lucu ni so sate biru natau ma. Dan seno bunyi no ya tengok natau ma. Di atas ni kan pihak yang mesti go, mesti tak kama menembu dera ni go kau doa ma apa je. Mesti tak kama mesinza budera ayari go pihak yang sate biru lokai ma apa je. Di cene ni kan pihak yang mesti tak kama meyak budera nebe go sate cilen lamu yang ro cilen jenze je. Mau yang cuma ro belum mai ni ni al lamam ho. Kau yang kulashi cene lima be cene bi jau ye biru doa bo yang ro sinza ni. Cuma ro, dulu lockdown nama pihen, cuma ro aten orang ni, taman bongsa melu ni mah. Internet dia, cuma ro atom piu ten dalam, cuma ro atom piu kejau. Nengen kagak luar ego tweet ten dalam, cuma ro melu kejau. Aku lumiu cene, cuma ro jom mah be. Oh, dulu low low ya balas, cuma ro nale lara pihde. Dah ada zaid way mesir ni, nampak nyasa do yari. Pihaknya cuma ro ten be ni de. New dimension ego, atet to nepet ego, sate cilan lambu yang dua. Aku lumiu luka jin kaya lah pihde, amen. Erten ten tu dia kongji pihde, hallelujah. Biar bangun cuman itu luka jin kaya lah kongji pihde, amen. Tapi kalau aku tu cium yah, erah hatu tu luka mu pihde. Dah me eri yah hatu tu kongji lebe pihde. Mesu yah luka jin kaya le yah, mesu lah me anaga ma Jesus rociman siap si lalai me. Ngah atu kongji mengalap pihde. Dah me eri ni awe makadi ba. Tapi ka Paling pih tu apa bidai cun kaya ni, cuma yang sebut sama zaman, kan ni secau mara tu bidai kaya ni, semua ialah tu paling pih labi tu aiman lah bidai dua, tapi cecen tu paling pih lah, bidai dua si de, ya dulu masih, okay, tapi payah kena tu go, paling pih cium yang ramai kama, cuma yang sebut sama zaman, kan ni tungsi yang ramai kama, dah wika sahden biro, luka jen tu cuma ni, tu ni ram yo pih de ziklap yo ma. Luriya, amala luriya lapiro, biasa itu. Tunggu ye, mita zu, tahad miri, bahaduar. Tunggu ye, tu nere, cuit dene lu, doka yaude lu, mu yaude luri, tu kau thare lu, cahaya si le, terus ne mita zu le si le. Ali luriya mita zu le le kumpaduar le, tahad miri le kumpaduar le. Ali pih, terus mu, ini alu mu le misho duar. Kecik, bacaan le, bapa macam mu, dah ayah sebab siapa kau ni cini bermau bula mesui, mesui dah lalu jom ya mesui, dah sombel lalu terma be, bapa macam no, ini lemah si robu, mei malam si bu, kali lemah si bu, bahasa bapa macam si ro, sebab siapa cini lom, tinz siapa jang si, tapi mesui, ada hak payah kan asong, cipu yang tu si yang nama ho, dah wei biar miro lay de. Terus tahu yang lau sopi lo, kini nendoar eh, amala luri itu tahu biar lain deh, mie deh, biar mie lo, tu somsom doar eh, yari biar yari, di biar papi tu leh soye. Nampaknya, akanji tak kanji olai deka, tama yang tu duri azam yau doar deka, tama yang tu duri azam, kanji deh ma, sholu ti somne itu tahu ika, simbian sabi lo, jura bi itu pelar, wah. Asal orang dah wika, betul itu si de, tapi niam si, dah wika payah ka, cium yau puyah aduah, lokam hune,
ကြုံတွေ့စေတာမောင်ဟင်ဒါဝေးကသွားပြီးဖိလတိပြည်မှာဇီကလတ်မြို့ဆိုဖိလတိပြည်ရဖြစ်တယ်အဲ့ဒီမှာသွားပြီးသူကအမေမြို့လေးတစ်မြို့အပိုင်ရတာ ਨੇ ကျင်းနဲ့နေတာဖခင်တကယ်ပြောတယ်အဲ့လောက်ပဲမဟုတ်ငါမင်းအတွက်ထားထားတဲ့အရာပြည်လင်လိုက်ဖြစ်တယ်ဟာလေလုယာအာမင်ယူရပြည်တစ်ခုလုံးကိုဘယင်းအဖြစ်ဖခင်တကယ်သူ့ကိုအုတ်ချုပ်စေဖို့ရန်အတွက်သူ့ကိုလှုပ်ခါတယ်ဖခင်တကယ်ကကျမတို့ရဲ့အတ္တတွေမှာအဲ့လိုမျိုးလှုပ်ခါမှုတွေနဲ့ကြုံတွေ့တဲ့အခါမှာဘလို့တုံ့ပြန်စီခြင်းတလေဆိုတော့ဒါဝိရဲ့အတ္တမှာကျမတို့ကြည့်ရဒါဝိအဲ့လိုမျိုးသူ့ရဲ့မြို့ဖြည့်ဆည်းခြင်းခံရတဲ့မိန်းမနဲ့ကလေးတွေပါသွားတဲ့အခါမှာဒါရင်သာမကတဲ့သူ့ရဲ့တငယ်ချင်းမိတ်ဆွေတွေသူတစ်သက်လုံးကြွေးမွေးပြုစုလာတဲ့အဲ့ဒီကြွေးတင်တဲ့လူဒုက္ခရောက်တဲ့လူအမှုရောက်တဲ့လူတွေတိုးထဲမှာခရေကသူကြည့်ရှုလာတဲ့တင် जा ပေးတယ်သူတို့ကိုစစ်တိုက်မှုတွေဘလို့မျိုးစိတ်ဓာတ်ထားရမလဲဆိုတဲ့တင် जा ပေးတဲ့လူတွေသူ့ကိုပြန်ပြီးတော့တဲ့ခဲနဲ့ပေါက်တက်ဖို့ရန်အတွက်လုပ်တယ်သူရဲ့မိမနဲ့ကလေးတွေပါသွားလို့ဒါဝိတ်ကိုအရင်စိတ်ဆိုးပြီးတော့ခဲနဲ့ပေါက်တက်ဖို့လုပ်တယ်။သူတို့နဲ့ဒါဝိတ်နဲ့ကြုံရတာချင်းအတူတူပဲ။ဒါပေမဲ့ဒါဝိတ်ကသူတို့ထပ်ပိုဆိုးတာကိုကြုံရတယ်။ဒါပေမဲ့အဲ့ဒီချိန်မှာဒါဝိတ်ဘာလုပ်သလဲဆိုတော့ဖယားသခင်ရဲ့အထဲမှာကိုကိုကိုအားပေးတယ်။ဝိုးဟာလေလုယာ။သူကိုသူဖယားသခင်ရဲ့အထဲထဲမှာအားပေးတယ်။ဒါကြောင့်မလို့ကျွန်တော်တို့လှုပ်ခါမှုတွေနဲ့ကြုံရတဲ့အခါဘာလုပ်ရမလဲဆိုရင်ကိုကိုကိုအားပေးပါဟုတ်တယ်အချင်းတွေကိုကြည့်တော့အားပေးခြင်းစရာကောင်းလို့တဲ့အချင်းတွေမရှိဘူးအားရစရာမရှိဘူးဒါပေမဲ့လောက်ခမှုထဲမှာအားငယ်မနေပါနဲ့ကိုကိုကိုအားပေးပါကိုကိုပြောပါဒီလောက်ခမှုတွေပြီးသွားရင်အသက်တော့ကောင်းကြီးတွေလာတော့မယ်ငါကဘုရားကနေပေးအသက်မှာခြေလန်းလန်းစေခြင်းလို့ဒီလောက်ခမှုတွေနဲ့ကြုံတွေ့စေတာဖယားကအထဲမှာဆုံးရှုံးသွားပြီဆိုတာမရှိဘူးဖယားကငါ့ကိုဘယ်တော့မှမဆုံးရှုံးစေဘူးကိုကိုအားပေးပါဒါဝိသူကိုသူအားပေးတယ်လူတွေအားပေးမဲ့လူတယောက်မှအနာမှမရှိဘူးမိသားစုဝင်တွေလည်းမရှိတော့ဘူးအချင်းတွေကလည်းနောက်ကျကြံရိတ်ခဲ့ပြီးသုံးရက်တောင်မှနောက်ကျကြံရိတ်ခဲ့ပြန်လိုက်ရင်မမှီနိုင်တော့ဘူးဒါပေမဲ့သူ့ကိုသူဖယားရဲ့အထဲထဲမှာအားပေးနေဒီချိန်မှာလိုအပ်တာတင့်ကိုတည်းအားပေးဖို့ဖြစ်တယ်လူတွေတဲ့ကိုအားပေးမဲ့လူဒီချိန်မှာအနာမှမရှိတော့အချို့ကတော့ပြောမယ်ဟာမင်းလည်းခတ်တာပဲငါလည်းခတ်တာပဲလော့ကဒေါင်းချင်းကြုံရတာချင်းအတူတူပဲလာကမရတာချင်းအတူတူပဲငါတို့အလုံးခတ်ကြဒါပေမဲ့လူတွေတဲ့ကိုအားမပေးရင်ကိုကိုကိုအားပေးလို့ရသေးတယ်ဒါဝိတ်လိုပဲကိုကိုကိုအားပေးပါဒါဝိတ်သူ့ကိုအားပေးပြီးတော့ဘာလုပ်လဲဆိုဖရာသခင်ရဲ့အတန်တော်နားထောင်တယ်ကိုတို့ကျွန်တော်တို့ကိုပြန်လိုက်ရမလားကိုကိုထားမလိုက်သွားအောင်နော်ကျမတို့သာဆိုကိုကိုထားလိုက်မှာဟလားအာငါတို့နောက်ကျနေပြီခုချက်ချင်းလိုက်ရအောင်လိုက်ရအောင်လိုက်ရအောင်ဟုတ်လားအဲ့လိုလုံးပါဒါပေမဲ့ဒါဝိတ်ကကြတော့အဲ့လိုမလုပ်ဘူးဖယောင်းမေးတယ်ကိုတော်ကိုတော်ကျွန်တော်ပြောပါကိုတော်အတန်တော်ကိုကြားဖို့ကျွန်တော်အလိုအဆုံဖြစ်တယ်အခက်ခဲတဲ့အချိန်မှာသင်ဘဝတက်တာလောက်ခါချင်းခံရတဲ့အချိန်မှာလိုအပ်တာဖယားရဲ့အတန်တော်ဖြစ်တယ်ဖယားရဲ့တန်တော်ဒါဝိတ်နားထောင်ပြီးခါဖယားကပြောတယ်ပြန်လိုက်ဆက်ဆက်မှီလိုက်မယ်ဝါအမေဖယားတကယ်လေဘယ်တော့မှကျမတို့ကိုလေလှုပ်ခါခြင်းတွေထဲမှာမင်းရှုံးမယ်လို့ဘယ်တော့မှမပြောမင်းနောက်ကျနေပြီလို့မပြောလှုပ်ခါခြင်းတွေထဲမှာမင်းဖြစ်လာမှာမဟုတ်ဘူးလို့ဘယ်တော့မှမပြောဖယားကံကျမတို့ကိုအမြဲဖြစ်နိုင်တယ်လို့ပြောတယ်ဖယားဖြစ်တယ်ဟာလေလုယာပြောပါဦးဖယားကံငါတို့အမြဲဖြစ်နိုင်တယ်လို့ပြောတယ်ဖယားဖြစ်တယ်အာမင်ဖြစ်နိုင်တယ်ခရစ်တော်ရဲ့ထဲမှာအားလုံးဖြစ်နိုင်တယ်အခြေအနေတွေကတင်းကို no လို့ပြောပြီးမဲ့ Jesus say yes အခြေအနေတွေကတင်းကိုမဖြစ်နိုင်တော့ဘူးလို့ပြောပေမဲ့ဖယားခင်ကဖြစ်နိုင်တယ်လို့ပြောနေတယ်။လောကမှုတွေထဲမှာလောကကြီးရဲ့အတန်နားမထောင်ပါနဲ့ဖယားရဲ့အတန်ကိုနားထောင်ပါ။အာမင်။အဲ့လိုမျိုးဒါဝိတ်ဖယားခင်စီရဲ့အတန်လေးရလေးရအောင်သူစတင်ပြီးတော့လိုက်တော့တယ်။သူလိုက်တဲ့အခါမှာလမ်းမှာဘယ်သူနဲ့တွေ့လဲဆိုတော့လွင်ပြင်မှာလဲနေတဲ့အဲ့ကတော့လူလေးတယောက်ကိုသူတို့တွေ့အာမလက်လူတွေကသူ့ကိုနော်တခါတည်းသူ့ရဲ့တခင်ကနာလို့ဆိုပြီးတော့သူမကြမ်းမမာဖြစ်လို့ဆိုပြီးတော့ပြစ်ထားခဲ့လွင်မြင်ထဲမှာအဲ့ဒီအဲ့ကတော့လူလေးအဲ့တော့ဒါဝိတ်ကတစ်ဖက်မှာမိမရဲ့ကလေးရဲ့မျိုးဝါလူတွေအကုန်ပါသွားလို့သူတို့ရဲ့ရှိရှိသမျှဥစ္စာပစ္စည်းတွေလည်းအကုန်ပါသွားလို့လိုက်နေရတဲ့အထဲမှာမှဒီလွင်မြင်ကအဲ့ကတော့လူလေးနေမကောင်းတဲ့လူလေးကိုကြည့်ရှုပြုစုသေးတယ်သူကိုအစားအသောက်ကျွေးတယ်စပြည့်တီးကျွေးတယ်မုတ်ကျွေးတယ်
then more the pumping dreary. Ero two baby or sarkine. The jump to Maya's a patamas on candy tongs and a set the sun name amnia. A lulia tongue yellow low, massata cave in it, no money, cacalo. The girl through male, Zana ye carry me, I'm a baba. Pajamas are through a mute mule. Pesigen can her. Do my shiri a yali nene, do my pine sign a yali nene. Do the girl no sana boy and the sana chinese say them. A my machine I love who. Pablo is a tuma. A go long to shishi the mia bado, I be pite. Luchoria pure deling, I'm you, Mazana, and I'm gua, Pablo is a go go. A yin's own the name. That we got to go to a yin's own the naboy and her. But when you're lonely, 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 See, I idea what the loop you're at. Then name a compi in it. Name a gongle loot is so down be bar. As of the Jemma Miss with young chicken and him a yala lay made. Ame, then cacare kama. Cacane a lure goonie beba. Then dama dilam, payad can now le goonie lay me. Ame, or dawigari dime, but winja and lure goonie beer. Then look hajin canary chima, but winjama. Then lo be look hajin canary ludio. Sadden be a goonie baby and dress some pitcher chava. A cool COVID 19 jar a look day. Bacon and come a cacane de luri, satemi cuniba. Hobart the macunis, a miagi or shijama shima, dawi male, miai mishiba. To my machine take an it, then mot the pandibian, the pet. A miai beta remote the pele. Okay, Biro, the beauty, the pure, no, a miai beta romahobu, nene liba. Dabbe mele, to my shide a yaregani to quape it up shed. In each marule, coma shide a yaregani. A ning a lipsy gumshi be made, quape boy and drug, lo at a lua papilla leso. Tugu amle lurisiu, lambia pide lupilare. Hallelujah! Tu pure, like toba, dinea, dimio, dilumionia, matrocine, so be lambiareca. Tu, toa yau de kama, tu ye, mitazuri, alamo to piayare, through a song shum, toa de mia, alamule, pianli, pure thing by nine kera, pite. Pajamle, lute yaku to cuni belo. Mese tematina mu, then cuni bela de luga, anagama. To a palaver on Gongji Pisside, Lupilamlezwa, Miss Vinicham Matina, and Pierre, I don't look how Mukane at him, Sana Muri, Mapiao Dwabane, Luri would chit they say him, Mapiao Dwabane, sell a beer of Nita Piaba, Kuniba, Ame. Tomorrow, Elisha at the Damale, look how Mutu Chung Dria. Ero Pitch him, Maleso. Eliaga, Gongingu, Piat Kinga, Core Chima. Along the dear, Elia Mate, who pit it. Piatu, a shillella Gongium Core. Twa, Elisha, Elia Nago, a song tea down lighted a bit. Or Elia made it, Mingana would light it, so I mean Basu be amle. The Maya's way, Sedota's out, can ye nima, Jamaru Miare, can ye ne and a goan is sent him. Mid Pado Yato, Elia got ten nanga maguami. Nana the zone to Kudo Sugo down low who Elisha are sole. Elisha got Gora e winyan, Nasado, a pogo, a geno poma, Shiba Zedo down low. Elia got ten the Yakedo Sugo down e. Then nga kwa di go mnyelien yami do maho maya hu so yi. Todo no selye twa jha zhenwe. Mi ya thane mi mien no di po la yue. Todo na yao do go kwe kwa ta pien. Eli ya di lebwe a te kao ngen do ta li. Eli she di ji mnyelien. Nga abha idri la yata idri la mnyen ba raga hu. He o do le. Nao da pan Eli ya go mnyen ya. Mi mi owe go kan yue na bai so li. Er di ma ba mnyan le so. Eli ya alo me re ka. Eli she ya pyo re. Kono winye na sao bi ba. Chano go bete na sao bi ba. Pure car, Ilia, pure man, to get cut a suit down of it. I mean, my young, I need a suit to my pure, cut a suit down a little pure. And Ilia Babian Biolis way. Me, a kelunga, gonging with that or a me, yali me. Ame, may say, Jamacunale pure, the me, yali me. We need a nepe with the me, yali me. Cacamuri, terema. Ilia, gong your dot or a capapilis or the kuna jamar pet jansama, a dijam yari. Elia di lebwe apin gong in dutali. Elia piaka Mote ne kora maho. Lebwe ne kora. Lebwe sura lukha mu pite. Jamaro listen the mamma of our mimbure mala. Okay. A pia mamma mimbu in our yoshi name, mimbure mala. Ero blumio bums and lale.
ဒီလိုမျိုးเนาะအဲ့လိုဖြစ်တဲ့ကပဝင်းကျင်ကအရာတွေအားလုံးလွင့်ထွက်သွားတာအဲ့ဒီနာမမိတ်ဆွေသွားနေကြည့်ပါအီလိရှေဘလို့ဖြစ်မလဲသူကိုယ်တိုင်လဲလောက်ခခံရမှာအီလိရှေနဲ့နီနီအီလိယာနဲ့နီနီလေးတို့နေလေเนาะအီလိရှေလေးစင်သမောင်းထဲမှာပိုင်လဲပါသွားမပိုင်လဲတခါလဲလွင့်ထွက်သွားမှာဖြစ်တယ်အဲ့တော့ကျမချင်ပါတယ်နည်းနည်းလေးပေါ့နော်နည်းနည်းလေးတော့ distance ရှိလိမ့်မယ်အကွာဝေးနည်းနည်းတော့ရှိလိမ့်မယ်အဲ့ဒီနေရာနေပြီးတော့ तू ကြည်နေရတယ်ကြည်နေတဲ့မှာမှလေပွေရဲ့ရိုက်ခတ်မှုလည်း तू ခံရသေးတယ်ဘာဖြစ်လဲဆိုသူ့ဆရာပြောတော့ငါ့ကိုမြင်အောင်ကြည်တယ်ဟာမြင်အောင်လည်းကြည်အောင်မယ်လေပွေကလည်းလာသေးတယ်ဆိုတော့မလွယ်ဘူးမလွယ်ဘူးဒီကိစ္စလွယ်တဲ့ကိစ္စတော့လုံးဝမဟုတ်ဒါပေမဲ့အဲ့ဒီအထဲထဲမှာမြင်ရင်ဘိတ်သိက်ကိုရလိမ့်မယ်မိတ်ဆွေလောက်ခံမှုတွေအထဲထဲမှာဝိညာဉ်မျက်စိမိတ်ဆွေပွင့်နေဆိုရင်ဖယားခင်ဘာလောက်တော့မလဲဆိုတော့မိတ်ဆွေမြင်နေဆိုရင်ဖယားခင်မိတ်ဆွေကိုနောက်သက်သစ်ဘိတ်သိမ့်နှစဆိုတဲ့နေပေကိုသွားဖို့ရန်အတွက်ခေါ်ဆောင်နေတာဖြစ်တယ်ဆိုတာကိုမိတ်ဆွေမြင်နေဆိုရင်ကျမယုံကြည်ရဲ့ COVID-19 ကမိတ်ဆွေဘိတ်သိမ့်နှစတက်စေဖို့ရန်အတွက်ဖြစ်တယ်ကျမနဲ့ဒူဝင်ခံမအောင်ငါဘိတ်သိမ့်နှစရဖို့ရန်အတွက်ဒီရာနဲ့ငါကြုံရတာဖြစ်တယ်အာမင်ဟာလေလုယာအာမင်အဲ့တော့ဒီမှာသူတက်သွားတဲ့ရောက်သူကြည်တယ်ဒါပေမဲ့အံ့ဩစရာကောင်းတာကလောကနေပယ်မှာကလေပွေဖြစ်ပေမဲ့ဝိညာဉ်နေပယ်မှာကဘိတ်သိမ့်ခြင်းသူ့ဘောရောက်လာဖို့ဖြစ်နေတယ်ကျွန်မပြန်ပြောမယ်နော်လောကမြင်ရတဲ့နေပယ်မှာလေပွေဖြစ်နေပေမဲ့မမြင်ရတဲ့နေပယ်မှာသူ့အပေါ်ကိုဝိယုံကျလာဖို့ဖြစ်နေတယ်အေးလိရှေအပေါ်မှာအေလိယရဲ့ဝိယုံဘိတ်သိမ့်ခြင်းဝိယုံကြလာဖို့ဖြစ်နေကျမတို့လောကမျက်စိနဲ့ပဲမကြည့်နဲ့လောကမျက်စိနဲ့ကြည့်ရင်တော့လေပွေပဲမြင်တယ်ဒါပေမဲ့သင်ဝိညာဉ်မျက်စိနဲ့ကြည့်ပါဒီအခြေအနေကိုဝိညာဉ်မျက်စိဖွင့်လျက်ကြည့်ပါငါအပေါ်မှာဘိတ်သိမ့်ကြလာဖို့ဖြစ်နေတယ်ဟာလေလုယာဟာလေလုယာဟာလေလုယာဖယားခင်ကိုချီးမွမ်းပါဖယားခင်ထမသင်ရဲ့ဘိတ်သိမ့်ကိုကောက်ယူပါအဲလိရှေကအဲဝိယုံကိုသူကောက်ယူတယ်လေပွေကိုကြည့်ပြီးတော့ပဲစိတ်ဆိုးမနေနဲ့အချို့လူတွေကလေပွေပဲမြင်နေဝိယုံကိုမမြင်ဘူးအဲလိရှေကအဲလိယကိုကြည့်နေတယ်လေပွေကိုပဲမကြည့်ဘူးအဲလိယကိုကြည့်နေပါဆိုအဲလိယကိုကြည့်မှသူဘိသိက်ရမှာဟိုအဲလိယတေချာပြောတာငါ့ကိုတက်သွားတာမြင်မင်းရမယ်လေပွေထဲမှာအဲလိယကိုလိုက်ကြည့်ရဟာလေလုယာအာမင်အဲ့ဒီပြန်သူဘာပဲကြည့်တယ်လဲဆိုကြာလာမယ်ဝိယုံကိုပဲသူကြည့်နေတယ်တင်းတင်းဘာကိုကြည့်လဲပြဒနာပဲကြည်လာလာခရီတိတ်မရတာကိုပဲတင်ကြည့်နေလားကျမပြောချင်တယ်လာခတိတ်မရတာကိုပဲအရင်မကြည့်နဲ့ငါဘလိုမျိုးနီးလန်းနဲ့ငါတခါမှမစင်စားဘူးတဲ့နီးလန်းနဲ့ဖခင်ငါ့ကိုဘလိုကောင်းကြီးပေးလာနိုင်မလဲငါဘလိုစီးပွားအသက်တွေငါအစားပြုရမလဲဘလိုလုပ်ငန်းတွေငါအစားပြုမလဲဘိတ်သိမ့်ချင်းကိုကြည်ပါတဲ့အထဲကိုဖခင်ထဲလာပေးမယ်အသက်တော်အရာကိုကြည်ပါကျမအခုချိန်မှာလေဖះခင်စီမှာကျွန်မမေးတဲ့အရာအဲ့ဒါဖြစ်တယ်ကိုရောစိတ်ညစ်လိုက်တာဖះเจ้าနဲ့လည်းမဖွင့်ရလူတွေနဲ့လည်းမတွေ့ရဘူးဆိုပြီးတော့ကျွန်မအဲ့ဒါကိုပဲမစဉ်းစားနေကျွန်မဖះခင်စီမှာတောင်းဆိုနေကိုရောကျွန်မကိုဘိတ်သိမ့်ပေးပါအခုလိုကာလမျိုးမှာခက်ခဲတဲ့ကာလမှာဘင်းလင်အောင်မြင်စွာအမှုတော်ဆောင်နိုင်မှုဘိတ်သိမ့်ပေးပါလို့ကျွန်မတောင်းခက်ခဲတာတွေထိုင်ပြီးညီးတွားနေလို့ဘာမှဖြစ်လာမှာမဟုတ်ခက်ခဲတာတွေကိုထိုင်ပြီးတော့ဇာချဲ့နေလို့ဘာမှဖြစ်လာမှာမဟုတ်ဖះသခင်ထံကနေပြီးတော့ဘိတ်သိမ့်တောင်းရမှာဖြစ်တယ်အေးလိရှဲလို့ပဲHallelujah. Amen. တမရအဗြဟံလင်ကွန်ကအမေရိကန်နိုင်ငံရဲ့16ရောက်မြောက်တမရဖြစ်လာတယ်။သူကလွယ်လွယ်နဲ့တော့တမရဖြစ်လာတာမဟုတ်။1837မှာစပြီးတော့စီးပွားဆလုပ်တယ်။စီးပွားရေးတမတယောက်နေတယ်။စီးပွားရှုံးတယ်။1832မှာတနှစ်ပဲချပါတယ်။ဥပဒေလွှတ်တော်မှာစပြီးတော့အလုပ်လုပ်ဖို့ရန်အတွက်ကြိုးစားတယ်။အငင်းခံရတယ်နောက်နှစ်1833မှာပြန်လှည့်ပြီးတော့သူစီးပွားလုပ်ဖို့လုပ်တယ်စီးပွားပြန်ရှုံးတယ်1834လဲရောက်ကောချစ်သူစရတယ်ဒါပေမဲ့အဲ့ဒီချစ်သူက1835တနှစ်ပဲချစ်သူဖြစ်လိုက်ပြီးလက်တောင်လက်မထက်သေးပြန်ပြီးတော့တည်သွားတယ်တည်ဆုံးချင်းဘလောက်ဝမ်းနေလဲဒါနဲ့သူ1836မှာစပြီးတော့စိတ်ကြယောဂဝင်လာ1843မှာလွတ်တော်အမတ်အဖြစ်စပြီးဝင်အရွေးခံတယ်အငင်းခံရတယ်1848မှာနောက်တစ်ခေါက်ထပ်ပြီးအဝေးအရွေးခံတယ်ထပ်ပြီးတော့အငင်းခံရတယ်
1855မှာဥရေပြုအထက်လွတ်တော်အမတ်ဖြစ်ဝင်ရွေးခံတဲ့ထက်အငင်းခံရတယ်။နောက်ထပ်တစ်နှစ်မှာဒုတိယသမ္မတနေရာမှာဝင်ရွေးခံတယ်အငင်းခံရတယ်။1859မှာဥပရေပြုအထက်လွတ်တော်အမတ်ဖြစ်ဝင်ရွေးခံရတယ်အငင်းခံရတယ်။ဘယ်နှကြိမ်အငင်းခံရလဲ။ဘယ်နှကြိမ်ရှုံးလဲ။သိဆုံးမှုတွေစိတ်တကြမှုတွေစီးပွားရှုံးမှုတွေအငင်းပေခံရမှုတွေအချင်းချင်းအချင်းချင်းဇက်တိုက်သူကြုံရတယ်ဒါပေမဲ့1860မှာတော့သူကသမ္မတဖြစ်လာတယ်အမေရိကန်နိုင်ငံရဲ့16ရောင်မှာသမ္မတဖြစ်လာတယ်သိကောင်းတဲ့သမ္မတကြီးဆိုပြီးတော့အမေရိကန်တစ်ခုလုံးကသတ်မှတ်ရတဲ့သူဖြစ်တယ်သမ္မတရဲ့ White House မှာဆိုရင်သူ့ရဲ့ဓာတ်ပုံကြီးအကြီးကြီးကိုသမ္မတရဲ့ရုံးခန်းနေမှာချိန်ရအဘလို့သူကအမေရိကန်နိုင်ငံကိုတကယ်ကောင်းမွန်တဲ့နိုင်ငံတစ်ခုဖြစ်အောင်တည်ထောင်နိုင်ခဲ့လို့ဒါပေမဲ့အဲ့ဒီလိုမျိုးခက်ခဲမှုတွေထဲမှာရိုးရိုးကြုံရတာမဟုတ်ဘူးနော်မိတ်ဆွေအလွန်ခက်ခဲတာရိုးရိုးခက်တာမဟုတ်အလွန်ခက်တာအဲ့လိုမျိုးခက်ခဲမှုတွေထဲမှာ तू ဘလို့ဖြစ်လို့ဇွဲမလျှော့ဘဲနဲ့ဒီလောက်ထိအောင်ကြင်ကြင်ခံပြီးတော့မတ်တရက်ခဲရတာလေ तूတချိန်လုံးကလူငယ်ဘဝမှာ New Orleans ဆိုရက်တင်မောစိတ်မှာเนาะ New Orleans မြို့ရဲ့တင်မောစိတ်မှာအလုပ်ရှိကိစ္စလေးတခုနဲ့သူတွားခဲ့။ဒါနဲ့တွားတဲ့အခါမှာဘာမြင်လဲဆိုတင်မောတစ်စီးကစိုက်လာတယ်။အဲ့တင်မောတွေကနေဘသူတွေထွက်လာလဲဆိုကျွန်းနေထွက်လာ။ကျွန်းနေထွက်လာပြီးတော့အဲ့နေရာမှာကျွန်းရောင်းဝယ်ဖောက်ကားတဲ့ဈေးကြီးအဖြစ်လွတ်ဆောင်တာဖြစ်တယ်။ကျွန်းလေးကအမကလေးတွေလည်းပါတယ်ကလေးတွေရဲ့အမေတွေလည်းပါတယ်အဖေတွေလည်းပါကလေးရဲ့အမေနဲ့ကလေးနဲ့လက်တွဲထားတဲ့အရာဈေးမှာကလေးကိုလိုချင်နေဆိုရင်လာကလေးသွားမင်းအဲ့ဒီအေးဘလောက်ပတ်စံပေးဆိုပြီးတော့ပွဲစားအမပတ်စံယူကလေးနဲ့အမေကိုရရဆက်ဆက်ကြီးဘေးနေရာကိုကုတ်ကလေးရောက်လို့ရောက်သွားမှလည်းမသိမိခင်ကလက်တွေထိပေးလိုက်ရတာဖြစ်တယ်လူဝိုးတဲ့လူလို့တောင်သဘောမထားကုန်ပစ္စည်းတစ်ခုလိုပဲသဘောထားပြီးတော့ခံစားချက်ဆိုလည်းထိမတွေ့ဘူးဂရုစိုက်ရမယ်ဆိုလည်းနားမလည်ပဲနဲ့ကုန်ပစ္စည်းလိုရောင်းဝယ်ဖောက်ကားတာသူမျက်စိနဲ့မြင်လိုက်ရအဲ့ဒီချိန်မှာသူဆုံးဖြတ်တယ်ငါတနေ့ကြလို့ရှင်အမေရိကန်နိုင်ငံမှာကျွန်းရောင်းဝယ်ဖောက်ကားမှုပြတ်သုံးသွားဖို့ရန်အတွက်လုံးဝမရှိတော့ဖို့ရန်အတွက်ငါလှုပ်ဆောင်မယ်ဆိုပြီးတော့သူကအဲ့နေ့မှာဆုံးဖြတ်ချက်သူချခဲ့အဲ့ဒီဆုံးဖြတ်ချက်ကြောင့်အဲ့ဒီရည်ရွယ်ချက်အတွက် तू ဘလောက်ပဲခက်ပါစေဘလောက်ပဲဆုံးရှုံးမှုတွေ तू အကျဉ်းချင်းအကျဉ်းချင်းကြုံရပါစေ तू ပြန်ပြီးတော့မတရက်တယ်ပြန်ပြီးတော့နောက်ထပ်နီးလန်တစ်မျိုးနဲ့ तू ကြိုးစားတယ်ထပ်ပြီးတော့ तू ကြိုးစားတယ်ငါပညာရေးချင်းမပြည့်စုံသေးလို့ထင်တယ်ငါလူတွေနဲ့ပေါင်းသင်းဆက်ဆံရေးမှာငါအားနေနေသေးလို့ဖြစ်လိမ့်မယ်ပြန်ပြီးတော့သူ့ကို तू ကြိုးစားမှုနဲ့ပြန်လည်ပြီးတော့မတရက်လာဘာကြောင့်လဲဆိုရည်ရွယ်ချက်ရှိလို့အလောက်ခါမှုတွေထဲမှာသင်မျိုးမပါသွားခြင်းမူဆိုရင်လောက်ခါမှုတွေမှာစိတ်တကြခြင်းနဲ့မကြံခဲ့ခြင်းမူဆိုရင်ယူပါယုံရှိပါရည်ရွယ်ချက်ရှိပါသင်ရည်ရွယ်ချက်ကသင်ကိုအဲ့ဒီလောက်ခါမှုတွေထဲမှာကြံ့ကြံ့ခံမတည့်ရက်စေမှာဖြစ်တယ်အာမင်သင်မရည်ရွယ်ချက်မရှိဘူးဆိုရင်တော့ဒီလောက်ခါမှုဒီလောက်ခါမှုကဘလောက်ကြာမလဲကျမတို့မသိနိုင်ထပ်ပြီးတော့နောက်ထပ်အသက်တွေမလာတော့ဘူးလားလို့ကျမတို့မပြောနိုင်နောက်ဆုံးတော့ကာလဖြစ်တဲ့အတွက်ကြောင့်အစာခေါင်းပါခြင်းနေကာလနာများပြားခြင်းနေလောကကြီးကကြုံရတယ်အဲ့တော့ကျမတို့အဲ့ဒီထဲထဲမှာလောက်ခါမှုတွေထဲမှာကျမတို့အောင်မြင်တဲ့သူဖြစ်ခြင်းနေဆိုရင်ကျမအသင်ကိုမသေးုံတမင်အသက်ရှင်ရှင်နေလို့ကျမမပြောဘူးအောင်မြင်တဲ့သူဖြစ်ခြင်းနေဆိုရင်တော့ယူပါယုံနဲ့ရည်ရွယ်ချက်နဲ့သရှင်မွေးရန်တော့လိုအပ်တယ်အေလိရှေကအေလိယကိုပဲကြည့်တယ်အခြားအရာကို तू မကြည့်လှုပ်ခါနေတဲ့ယောက်လည်း तू မကြည့်အေလိရှေကဝိယုံကိုကြည့်တယ်သူ့ရဲ့ယူပါယုံသူ့ရဲ့ရည်ရွယ်ချက်ကို तू ကြည့်တယ်ဒါကြောင့်မလို့အဲ့ဒီထဲမှာ तू မဆုံးရှုံးသွားဘူးဖြစ်တယ်ဟာလေလုယာဆက်ပြီးတော့တင်အောင်မြင်နိုင်မယ်ဘာကြောင့်လဲဆိုတော့ဖခင်တစ်ခင်တင့်အပေါ်မှာဘိတ်သိမ့်ခြင်းပေးဖို့ရန်တော့ဆန္ဒရှိလို့ဟုတ်တယ်ကျမတို့ကတော့အဲ့ဒါတွေမစင်စားဘူးတခါမှလည်းမတွေးထားဘူးဒါပေမဲ့လှုပ်ခါမှုတွေလည်းကြုံလာမှပဲ
ဖယားပြန်ကျွန်တော်တို့မမြင်နိုင်တဲ့နေပယ်တွေစတင်ပြီးတော့ပြလာတာဖြစ်တယ်။အာမင်အာမင်ဟာလေလုယာအာမင်ယောသတ်သူ့ရဲ့ကိုယ်တွေကသူ့ကိုရောင်းစားတယ်။အေကုတုလူတွေစီရောင်းစားတယ်။ဒါပေမဲ့အေကုတုလူတွေစီရောင်းစားတာဘာဖြစ်ဖို့ရန်အတွက်ဖြစ်လာလဲ။အေကုတုရှင်မယင်နဲ့သူတနေ့မှတွေ့ဖို့ရန်အတွက်ဖြစ်လာ။တခါတည်းမှာကျွန်တော်တို့ရဲ့လောက်ခါမှုတွေကကျမတို့ကိုဖျားသခင်ထားထားတဲ့ destiny ကိုတွန်းပြီးတော့ပို့ပေးလိုက်တာဖြစ်တယ်။အမြန်ချိုးပို့နေ hallelujah ။အမေတို့အဖေကျင်ဒါကောင်းကြီးဖြစ်တယ်။ခက်ခဲမှုတွေကောင်းကြီးဖြစ်တယ်။မို့ရင်ကျမတို့ရောက်ရမယ့်ပန်းနိုင်ကိုမြင်မြင်မရောက်နိုင်။ကျမတို့ကအရင်တက်တောင်းတတာဖြစ်နေပြီဆိုအဲ့နေရာမှာကျေနပ်ပြီးတော့ hallelujah ဒီနေရာလေးအတွက်ကိုတို့ကျေးဇူးတင်တယ်။ဖျားခင်ပြောတယ်ဟေးငါနင့်ကိုအဲ့မှာထားကြင်တာမဟုတ်ဘူးမင်းအဖေအိမ်မှာပျော်နေလို့မရဘူးရောသက်သွားမင်းလောကကြီးကိုကယ်တင်ရမယ်လူတွေအစာငတ်ခေါင်းပါတဲ့ခါမှာမင်းအဆုကျေးဇူးနဲ့မင်းပေါ်မှာငါထည့်ပေးတဲ့ဘိသိက်ချင်းနဲ့ကယ်တင်ရမယ်အာမင်အဲ့တော့ယောသတ်ဘာလုပ်ချင်းခံရလဲအမြန်ချိုးပို့နဲ့ပို့လိုက်ချင်းခံရတယ်အေဂရုပြီကိုသူ့ကသူသွားမယ်ဆိုရင်နောက်မှအဖေကလွတ်ချင်မှလွတ်မှာမလွတ်တော့ဘူးအမလေးရာကုတ်ကအချစ်ဆုံးသားဆိုတော့ဘယ်လွတ်မလဲအချို့လူတွေလဲတော့လောက်ခါမှုတွေမကြုံရဘူးဆိုရင်သင်သွားရမယ့် destiny ကရောက်နိုင်မှာမဟုတ်ဘူးသာဖះတိလို့တင်းနေနေခတ်နေတာဖြစ်တယ်။တင်းအခုခက်ခဲမှုတွေတင်းကြုံနေရတာကအကြောင်းရှိလို့ဖះခင်တိတယ်တင်းတော့အကောင်းဆုံးကဘာလဲဆိုတော့ဖះခင်တိတယ်။အမေအဲ့လိုမျိုးတိတဲ့အထဲမှာဖះခင်ကတင်းကိုခက်ခဲမှုဘာကြောင့်ပေးကြုံလဲဆိုတော့ပိုကောင်းတဲ့အရာရှိမှပြင်ဆင်ထားလို့ဖြစ်တယ်။တင်းတယောက်တည်းအကျိုးရှိရမဟုတ်ဘူးတလောကလုံးအတွက်အကျိုးရှိမဲ့အရာတွေပြင်ဆင်ထားလို့ဖြစ်တယ်။အဲ့ကျွန်မတို့အနေနဲ့ဘာလုပ်ရမလဲ။ရောသက်လို့တလို့ပဲ။ရောသက်ဘာပြောလဲဆိုတော့သူရဲ့အကိုတွေပြန်ပြောတယ်တင်းတော့ငါ့ကိုအခုလိုမျိုးရောင်းလိုက်လို့စိတ်မပြတ်နဲ့တင်းတော့ငါ့ကိုဒီကိုပို့တာမဟုတ်ဘုရားသခင်ငါ့ကိုဒီကိုပို့တာဖြစ်တယ်ဟာလေလုယာပြောပါအောင်ဘုရားသခင်လုံးနေတာအာမင်ဘုရားသခင်ပို့ကောင်းမှုရန်အတွက်လုံးနေတာဟာလေလုယာယောသက်ကသူ့အကိုတွေကိုကျေးဇူးတော်ချီးမွမ်းလိုက်သေးတယ်ဒီနေ့ကျမတို့လည်းကျမတို့ခက်ခဲစေတဲ့လူတွေကျေးဇူးတင်ပါတင်းကိုခက်ခဲစေတဲ့အခြေအနေတွေကျေးဇူးတော်ချီးမွမ်းပါမင်းတို့အခုလိုမကူညီရင်ငါလာမယ့်အနာဂတ်မှာပိုကောင်းတဲ့လူဖြစ်လာနိုင်မှာမဟုတ်ကျေးဇူးတော်ချီးမွမ်းပါအာမင်သင်ဟာဖခင်သခင်နဲ့အတူတောင်းနေတာဖြစ်တဲ့အတွက်ဖခင်သခင်လက်တော်တင့်ပေါ်မှာရှိတဲ့အတွက်သင်ဘယ်တော့မှစိုးပြွားတဲ့နေရာမခေါ်သွားပါပိုကောင်းတဲ့အရာတွေပဲဖခင်ကပြင်ဆင်ပေးထားတာဖြစ်တယ်ဒါကိုကျမတို့စိတ်ချပါအဖေကပြောတယ်တင်းရဲ့အဂျင်စီကငါ့ရဲ့အဂျင်စီနဲ့မတူတင်းရဲ့အတွေးကငါ့ရဲ့အတွေးနဲ့မတူကောင်းကင်နဲ့မြေကြီးကွာတယ်လို့ပဲတင်းရဲ့အဂျင်စီနဲ့ငါ့ရဲ့အဂျင်စီကွာတယ်ဒါကြောင့်လေကျမတို့နားမလည်နိုင်တာဖခင်ကဘာတွေလုပ်နေလဲဆိုအခုချိန်မှာနားမလည်နိုင်တာဒါပေမဲ့ဖခင်ရဲ့အဂျင်စီကအလိုမြင့်မာတာဖြစ်တယ်အကောင်းဆုံးနေတဲ့အတွက်ပြင်ဆင်ထားတယ်ကျမတို့လိုရမယ်လိုရပါလေတိလားစိတ်ချဖို့နမတိစိတ်ချပါနမနဲ့ကျေးဇူးတော်ချီးမွမ်းပါနမတုံဖရားရဲ့အထဲမှာကိုကိုကိုအားပေးပါဒါဝိသူကိုသူအားပေးတယ်လို့ပဲနောက်ပြီးဖရားရဲ့အတန်ကိုနားထောင်ပါဖရားရဲ့အတန်သင်နားမထောင်ရင်တော့ဝေဝါးလာလိမ့်မယ်ဖရားရဲ့အတန်နားထောင်ပါဆက်လက်ပြီးတော့လူတွေကိုကူညီပါဆက်ပြီးတော့တေယူပါယုံကိုအဲလိရှဲကြည့်တယ်လို့အာဗြဟံလင်ကွန်ကြည့်ခဲ့တယ်လို့စပီရိုကြည်နေပါဖယားကတဲ့ကိုနောက်တဲ့ new dimension ထဲမှာအသက်တော့နေပယ်ထဲမှာမတက်ရက်နိုင်စေတဲ့အရာသင်တွေ့လာလိမ့်မယ်အဲ့နေပယ်ထဲကိုခြေလှမ်းလှမ်းပါအတိတ်ကိုအရင်ကျမတို့ကဖတ်တွေ့တယ်ဟိုးငါတို့ရဲ့အရင်တုန်းကငါတို့ဖယားเจ้าမှာဘလို့လုတ်ခဲ့တာအရင်တုန်းကငါတို့ဘလို့ချမ်းသာတာအရင်တုန်းကငါတို့လာခဘလောက်ရတာအရင်တုန်းကငါတို့ကုမ္ပဏီဘလောက်ဝင်ငွေရှိတာဖယားကံပြောတယ်ဟေးအရင်တုန်းကတော့ငါကောင်းကြီးပေးတယ်ဆိုတော့ယုံရင်ဘာလို့နာကတ်မှာငါကောင်းကြီးပေးမယ်ဆိုတော့မယုံရတာလေကျမတို့အတိတ်ကိုပဲအရင်ဖတ်တွေ့ပြီးတော့အတိတ်ကိုပဲအရင်ပြန်လေလွမ်းဆွနေတယ်ဟမ်ဖယားကံပြောတယ်လာမယ့်အနာကတ်ကအတိတ်ထက်ပိုကောင်းနိုင်မယ်ပြောပါအောင်ကျမနဲ့တို့ငါနာကတ်ကအတိတ်ထက်ပိုကောင်းနိုင်မယ်ဟာလေလုယာအဲ့တော့အတိတ်တွေလွမ်းမနေနဲ့အနာကတ်ကိုကြည့်ပါပြောခြင်းနဲ့သင်ရဲ့အနာဂတ်မှာဘုရားခင်ပြင်ဆင်ထားတဲ့အရာလူမျက်စိဖြင့်မမြင်နားဖြင့်မကြားစိတ်နှလုံးနဲ့မကြံစီဘူးသေးတဲ့အရာတွေဖြစ်တယ်ဒီလိုလှုပ်ခါတဲ့အချိန်မှာ
ဖခင်ခင်တင့်ကိုအဲ့ဒီနေပေကိုပို့ချင်လို့ဖြစ်တယ်ဆိုတာယုံကြည်ပါအာမင်ဟာလေလုယာဟာလေလုယာအာမင်အဲ့တော့ကျမနဲ့အတူတူဒီနေ့မှာစက္ကန့်အနံပြီးတော့ဆူတောင်းရအောင်ကိုယ့်ရဲ့တက်တာကိုစက္ကန့်အနံရအောင်ဖခင်ကပြောပါကိုတော့ကျွန်တော်ကျမဒီလှောက်ခါမှုတွေခဲမှာဆုံးရှုံးတဲ့လူမဖြစ်ချင်ဘူးကျွန်တော်ကျမအောင်မြင်တဲ့သူဖြစ်ချင်တယ်ကိုတော့ပို့ချင်တဲ့ now level ကိုရောက်တဲ့သူဖြစ်ချင်တယ်ကိုကိုကိုစကရဟာလေလုယာဟာလေလုယာအတူတူဝဆုတောင်းရခရမရှာခရမစီခီရီယန်ဒလာဘရေဒရဘစီရီယန်ဒလာဘရှီရီယန်ဒလာဘခေလာဘရှန်ဒခီရီယန်ဒလာဘဆိုရာဘခေရာဘရှာတလာဘခီရီယန်ဒလာဘစေခေရမစေခလာဘရှီရာဘခီရီယန်ဒလာဘရဘခီရီယန်ဒလာဘဆိုခိုရဘရှာတလာဘခီရီယန်ဒလာဘစေခရမရှာတလာဘရေဘဘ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 ကိုရကိုရကိုဂျေဇုတနေကိုရောကောင်းမြတ်တဲ့ဖျားဖြစ်တယ်ကိုရောကြီးမြတ်တဲ့ဖျားဖြစ်တယ်ကျွန်တော်တို့ကျန်စီထားတဲ့အကျန်စီတွေကအလွန်ထူးဆန်းလှပါတယ်ကိုရောအဲ့ဒီအရာတွေကိုတာသမီတို့တွေယုံကြည်ပါတယ်အဖကိုရောအတိတ်တုန်းကအရာတွေကိုပဲလွမ်းဆွပြီးတော့အခြေအနေတွေကိုအခုချိန်မှာအပြစ်တင်နေတဲ့အရာညီးသွားနေတဲ့အရာနားမလည်နိုင်တဲ့အရာတွေတော့ကိုရောခွင့်လွတ်တော်မူပါအခုချိန်ဒီမှာကိုရောကိုကြည့်တဲ့သူတွေဖြစ်စေပါခရဘာရှာထာလာဘာရေတဲ့ကိုရောကိုစိတ်ချတဲ့သူတွေဖြစ်စေပါကိုကိုဖျားရဲ့အထဲမှာအားယူတဲ့သူတွေဖြစ်စေပါ။အိုရာမစေခေဒေတန်ရှင်သောဝိညာဉ်တော်အရောက်ချင်းစီအသက်တာမှာစဉ်သက်လျက်နေရာယူတော်မူပါ။ဝိညာဉ်တော်နဲ့ connect ဖြစ်တဲ့သူတွေဖြစ်စေပါ။ကိုရောနဲ့ချိတ်ဆက်လျက်ကိုရောဘလို့အလုံးလုံးတလဲဆိုတာကိုကြည့်တဲ့သူတွေဖြစ်စေပါ။အဖဖျားသခင်ကိုရောအသက်သောအရာတွေတို့တို့ကိုခြေလလန်းစေခြင်းနဲ့ရ။အိုဣသရေလလူတွေကိုခါနံပြီကိုခြေလလန်းစေသလိုပဲကိုယ်ကြည့်ရှုနေတာသမီးတယောက်ချင်းစီတိုင်းကိုလေကိုတော့သူတို့လမ်းရမယ့်နေပယ်စတဲ့ချေလက်လမ်းလာဖို့ရတဲ့မဇရုံမူပါ။အိုရာမရှာခလာဘရီယန်ဒရဘခန္ဒလာဘခီရီယန်တရဘစေခေ။အိုရာမခန္ဒလာဘရှာထလာဘရီပဘဘဘခန္ဒလာမယာထလာမစေခေ။ကိုတို့ကျွန်တော်ဆူတောင်းပါတယ်။အိုမမြင်ရတဲ့နေပယ်မှာကိုတို့ဟာသူတို့အပေါ်မှာဘိတ်သိမ့်ဖို့ရန်အတွက်ပြင်ဆင်နေရဆိုကိုမြင်စေပါ။ကိုတို့ဟာသူတို့ကိုမပြဘူးသေးတဲ့ဘိတ်သိမ့်အရင်နဲ့မတူတဲ့တဲ့ဘလို့ပေါ်မှာစင်သက်စေတော့မယ်ဆိုတော့ယုံကြည်တဲ့သူတွေအရောက်ချင်းစီတိုင်းကိုဖြစ်စေပါတန်ရှင်သောဝိညာဉ်တော်ဖျားမဆရုံမူပါကျွန်တို့ရဲ့မမြင်နိုင်တဲ့မျက်စိတွေကိုဖွင့်ပေးပါမြင်နိုင်တဲ့မျက်စိတွေဖြစ်ကိုတော့ပြောင်းလဲပေးတော်မူပါရာပရီခန္ထာလာဘဆိုခိုရဘရှိရတာပါစီပွားရေးနဲ့ပတ်သက်ပြီးကိုတော့အမှုတက်တွေကိုတော့လုပ်တော်မှာဖြစ်တော်ကြောင့်ဂျေဇူးတင်နေအမှုတက်တွေကိုဘလို့ပုံစံနဲ့လုပ်ရမလဲဆိုအရောက်ချင်းစီတိုင်းကိုမြင်စေပါကိုတော့ဗိတ်သိမ့်ခြင်းအိုးအသက်တော်အမှုတွေအတွက်ဗိတ်သိမ့်ခြင်းအသက်ကိုလည်းအရောက်ချင်းစီတိုင်းအပေါ်မှာကိုတော့တုံးလောင်းပေးပါမိကြောင့်ကျွန်တော်ကောင်းကြီးပေးလဲဆုတောင်းပါတယ်ဖဖရားခင်ခရမရှိဒါရဘခီလျာဘာရဘခန္ဒလာဘစေခေရီဘာရပါလာဘာရဘစေခေကိုရောဣတရီလာလူတွေဖရားခင်ဟာကဲတင်ဖို့ရန်အတွက်ယောသက်ကိုရှေ့ပြေးအနေနဲ့စေလွတ်တယ်လို့ဒီလူတွေကိုကောင်းကြီးဖြစ်စေဖို့ရန်အတွက်ခက်ခဲခြင်းတွေနဲ့ကျွန်တော်တို့ကြုံနေရတာဖြစ်တယ်ဆိုတာအယောက်ချင်းဆိုင်နားလေစီပါသူတို့ကိုကိုကဲတင်ဖို့ရန်အတွက်လောကကြီးတစ်ခုလုံးကိုကဲတင်ဖို့ရန်အတွက်ဖရားခင်ကျွန်တော်တို့ကိုဗိတ်သိမ့်ထားတယ်ဆိုတာကိုယုံကြည်စေပါမဇရောမူပါခါလာပါရန်ဒါလာပါရေတေတေတေရေထာလာမစေခေအဆုံးမအောင်မြင်ခြင်းနဲ့မတည့်ရတဲ့သူတွေအယောက်ချင်းစီတိုင်းကိုဖြစ်စေပါအောင်မြင်ခြင်းနဲ့ကိုရောဖျားသခင်အဆုံးမကိုရောဘုံကိုထင်ရှားစေတော်သူတွေအနာဂတ်မှာကိုရောကြီးမားတဲ့အမှုတွေကိုသူတို့နဲ့အတူတူလုပ်လို့ရတော်သူတွေဖြစ်ဖို့ရန်တော့အယောက်ချင်းစဲနှလုံးသားကိုပြုပြင်ပါအမြင်တွေကိုပြောင်းပေးပါဝိညာဉ်မျက်စိတွေပွင့်စေပါဝိညာဉ်နာတွေပွင့်စေပါနှလုံးသားတွေကိုပြောင်းလဲပေးပါစတင်ပြီးဗိတ်သိမ့်ခြင်းကိုစာငတ်တဲ့သူတွေဖြစ်စေပါအမှုသစ်တွေအတွက်စတင်ခြေလန်းတဲ့သူတွေဖြစ်စေပါကိုရောကိုယေရှုတင်နေအရာခတ်သိမ့်ကျေးဇူးတော်ကိုချီးမွမ်းလဲစက္ကန့်အနဲ့ဆုတောင်းတဲ့ခါမှာယေရှုဖခင်နာမ၌ဆုတောင်းပါတယ်ပါအာမင်အာမင်ဟာလေလုယာအာမင်မိတ်ဆွေဒီကာလပြီးသွားတဲ့နောက်မှာတင့်အံ့ဩဖို့ရဖခင်ချီးမွမ်းဆိုချီးမြှောက်ပြီးတော့အသုံးပြုမှာဖြစ်တယ်ဒီကာလဟာမိတ်ဆွေတို့ဘိတ်သိက်ခံရမယ့်ကာလဖြစ်တယ်အဲ့တော့ဖခင်နှုတ်ကပတ်တော်နဲ့အချိန်ပေးပါဖခင်မျက်မှောက်တော်ထဲမှာပို့ပြီးတော့အချိန်ယူပါလို့အားလုံးအားပေးချင်တာဖြစ်တယ်အရောက်ချင်းစင်ကိုဖခင်ကောင်းချီးပေးပါစေ